ဟုတ်ကဲ့မိတ်ဆွေများအားလုံးပဲမင်္ဂလာပါ။ຫນွေဦးသတင်းများကဏ္ဍမှကြေဆိုလိုက်ပါရစေ။မိတ်ဆွေတို့အနေနဲ့ຫນွေဦးသတင်းများကိုစင်စက်မပြတ်ကြည့်ရှုနိုင်ရန်အတွက် Subscribe လေးများအင်ဦးဆုံးလုပ်ထားပေးကြပါလို့တောင်းဆိုချင်ပါတယ်ခင်ဗျ။ဟုတ်ကဲ့အခုတင်ဆက်ပေးမယ့်အကြောင်းအရာကတော့အလားတပည့်စာကများရှောင်ပြေးထွက်ရန်လမ်းပေါက်တာလျက်ရှောင်ပြေးမထွက်ပြည်ဒီရဲ့အပြစ်မဟုတ်ကြီးတဲ့ပြောပြပါပြီ။ကိုနေမျိုးစင်မင်္ဂလာပါရှင်အခုအကြောင်းအရာနဲ့ပတ်သက်တဲ့ဗီဒီယိုဖိုင်ကိုတော့အနောက်မှာတင်ဆက်ပေးထားတာဖြစ်တာမို့ဝင်ရောက်ကြည့်ရှုဝေဖန်သုံးသပ်ပေးကြပါအောင်ရှင်နော်ဘာသာနေမကြီးနိုင်တော့ထားလာထားလဲဆိုတော့ရော့တပည့်တွေကပွားလိုက်ကြအောင်မင်းတို့ဒီစစ်စင်ရင်မလွှင့်ဘာလို့လဲထိခိုက်မယ်မင်းတို့လည်းထိခိုက်ဖြစ်မင်းတို့မိသားစုတွေလောပတ်စားထလိုက်ရောက်ပြီးမသွားရင်ဘာဖြစ်လဲသွားတော့လို့အပြစ်ပေးယူတာတတ်တာဖြစ်တာလုံးမယ်သွားမယ်ဆိုရင်မဟုတ်ဘူးပြေးမယ်ရောပတ်စားထလိုက်ပြီးပြီးတော့တို့မှာဘာဖြစ်လဲမသွားရင်စောစောတက်ချက်ကြီးမငင်းချမ်းနဲ့ငင်းချမ်းလိုမျိုးမသွားရင်တရင်မူဘုံမူကြီးဖြိုးပါတဲ့အပတ်စဉ်45က sorry excuse တရင်မူလိုမျိုးအသေးဆိုးနဲ့ပြေးရမယ်ဆိုတော့ပြီးတော့ပြေးလာတဲ့ပတ်စံအထုတ်ကြီးကိုကမ်းပြီးမသွားချင်သွားချင်နဲ့ထွက်လာတယ်ထွက်လာတော့လမ်းကြတော့ပြေးဖို့လိုကြအောင်ပြေးဖို့လိုကြတော့သူ့ရဲ့တခွင်းမှုတွေတိုင်းမှုတွေကဘာပြောရလဲဆိုတော့အေးရဲဘော်တို့မင်းတို့ပတ်စံလည်းရပြီအေးပြေးရင်တော့ပြေးกว่าတို့တော့ငါတို့ညာရှိတို့တနာရင်တော့လက်နက်ကလေးတွေခြံထားခဲ့ပါกว่าမင်းတို့လူကြီးပဲပြေးပါပတ်စံလည်းရပါပြီလမ်းစီလည်းရပါပြီဆိုပြီးတော့ညှိနှိုင်းပြီးတော့ပြေးဖို့ခွင့်ပေးခဲ့တယ်တဲ့ဒါအောက်ခြေဖက်စစ်တပ်တွင်မှာလက်ရှိဆိုတာဒီရတ္တပတ်တွင်ဖြစ်နေတဲ့ဖြစ်စဉ်တွေဖြစ်တယ်။ကဲအဲ့လိုအဆအဆအရာရာအောက်ခြေမှာပြိုကွဲဖျို့ဖျဲပျက်စီးနေတဲ့စိတ်ဓာတ်တွေကိုခံယူချက်တွေကိုယုံကြည်ချက်တွေကိုယက်တိချက်တွေကိုရိမှန်းချက်တွေကိုစွမ်းဆောင်ရည်တွေကိုကိုယ်တမိုင်းပေါ်ကိုယုံကြည်မှုတွေကိုယ်လက်ပြကိုထားတဲ့တံမိုးတွေကိုယ်သိခါကိုထားတဲ့ယုံကြည်မှုလုံးဝပျက်စီးနေတဲ့စသားတွေနဲ့ဖက်စစ်ငရဲခွေမင်းအောင်လိုက်မနှက်ဖြံဘလို့ဆက်ပါမှာလဲ။စဉ်းစားလေ။ဒီမှာဆိုတမိုင်းဆိုသွားပြီ no ဘယ်ကောင်းမှလက်မခံဘူးဆရာဆိုဘယ်ကောင်းလူမျိုးတို့တပ်ဖြတ်မှုတရားခံဥပဒေရအတွက်ဥပဒေနဲ့မညီတဲ့အလုပ်တွေကြီးပဲလုပ်ခဲ့တယ်ဆရာဇမှုတွေကျူးလွန်တယ်နိုင်ငံတော်ပုံကန်တယ်ဖမ်းဆီးလို့မရတဲ့တမတာကြီးနဲ့နိုင်ငံတော်တမန်ပုဂ္ဂိုလ်ဆိုတဲ့အမတန်မှမျက်နှာဖွယ်ကောင်းလာတဲ့လေးစားကူညီမှုကောင်းတဲ့ကမ္ဘာခေါင်းဆောင်ဆင့်ရှိတဲ့နိုင်ငံခေါင်းဆောင်ကြီးကိုရဲဆက်ဆက်အခန်းချင်းလေးနေဘူးလောင်ထဲမှာဖမ်းဆီးချုပ်နေပြီးမတိမချင်းနှိပ်စက်နေရက်ဆက်ခွေတခုမအီးမင်းအောင်လာရဒီကောင်းဆောင်နောက်ဒီလူအုပ်စုနောက်လူကောင်းတွေလာကြည့်မိုးမြင့်ထွန်းဒေါ်လာဘီလီယံနဲ့ချီခိုးရဲဆိုပေါ်လာပြီပေါ်လာတဲ့ဘီလီယံကိုဘယ်ကောင်ထပ်ခိုးမလဲမင်းအွန်လိုင်းနဲ့စိုးဝင်းအုပ်စုကထပ်ခိုးမှာပဲမင်းမိုးမြင့်ထွန်းခိုးထားတဲ့ဒေါ်လာ5ဘီလီယံကိုပြန်လေသိမ်းရှိပြီးတကလားအောက်ချီမှာတပ်ဖွဲ့ဝင်များအခုဆိုရင်နေစရာမစားစရာမဥပိုင်းလာစာထုတ်ပေးနိုင်ဆုံးမရှိပဲအခြေအနေခက်ခဲဖြစ်နေတော့ကြောင့်လာစာတွေတိုးမြင့်ပြီးတော့လည်းမလုံလောသောတွေ့ရှိရတော့ကြောင့်သိမ်းရှိရတော့ဒေါ်လာဘယ်နောက်ဘီလီယံအားအောက်ခြေတပ်ဖွဲ့ဝင်ရရှိစစ်သည်များနဲ့ကြာဆုံးသွားသူများတည်ဆုံးသွားသူများအတွက်ရော့တယောက်ကိုဒေါ်လာ1000ဘယ်နှသိန်းထုတ်ပေးပါမည်ဟုဆုံးဖြတ် no သူတို့ဤထဲပဲထက်ပါအဲ့တော့တခိုးတွေလေတခိုးတွေလေဓမြတွေလေလူသားသမားတွေဆရာစပွဲကောင်းတွေလေအဲ့လိုကောင်းတွေနောက်ကိုနိုင်ငံတော်ကာကွယ်မည်ဗမာပြည်ကာကွယ်မည်ငါတို့တပ်တော်ကြီးငါတို့တစ္ဆာစောင့်တည်ပါမည်လေဒီပဲရမယ်ခင်ဗျားတို့နော်အဲ့တော့မငင်းချမ်းတော့ငင်းတက်ချက်ကြီးငင်းချမ်းကဲတော့နောက်ဆက်တွဲထပ်လိုက်ဖို့ထပ်တည်ဖို့အများကြီးရှိသေးတဲ့ကုဘွားတွေကိုနားလေပြီးတော့ခင်ဗျားတို့တပ်ဖွဲ့ဝင်ဆိုတဲ့စစ်တပ်ကလူတွေဖက်စစ်တပ်အကြမ်းဖက်လက်ပါစေပေါ်မှာရှိတဲ့လူတွေအမှန်ကိုမြင်ဖို့အချိန်ကြပြီအမြင်မှန်ပြီးတော့ရဲရင်နဲ့ဆုံးဖြတ်ချက်တွေကိုချဖို့အချိန်ကြပြီကျွန်တော်တို့ဂျီတူတွေကျွန်တော်တို့လိုတပ်ဖွဲ့ဝင်ဟောင်းနေတာခင်ဗျားတို့နောင်နာရလို့ထပ်လာမယ်ဆိုရင်ကျူးဆူနေစေပါကျူးဆူနေစေပါအဲ့တို့ပဲရေရွက်ရှိရှိဆေးရဆွေးမှုတွေတပ်ဖြတ်လူရဲမှုတွေလူမျိုးလုံးတပ်ဖြတ်မှုမှာပူတွဲကြံရပါလေဖြစ်ကျူးလွန်ခဲ့ဘူးတယ်ဆိုရင်တော့ကျွန်တော်တို့လက်တင်ခံလို့ပြိမဲ့မကောင်းမှုဟူသည်စိတ်ကြော်ရာမရှိဆိုတဲ့ဥပဒေရဲ့စီရင်မှုဆုံးဖြတ်မှုကိုတော့ခင်ဗျားတို့ရင်ဆိုင်ရမှာပေါ့ဒါကဘယ်သူမပြုတ်မိမိမှုကိုပြူတော့ကံပဲ့တင်တန်းကိုထံပြန်လာမယ်ကံကြမ္မာဆိုတာမြဲကိုနောက်မှာအရေးလိုပါလာတာဟုတ်ဒါကိုလုတ်ခဲ့တဲ့အလုပ်ကိုအဲ့တော့ဒီအချိန်ဒီကာလမှာအကောင်းဆုံးဘာမှစီရဆွေးမှုတွေကျူးလွန်ခဲ့ခြင်းမရှိဘဲနဲ့အကောင်းဆုံးစသားပိသားစွာရွရွကုကုကျူးကျူးနှုတ်နှုတ်လှုပ်လှုပ်ခဲ့ရဆိုတဲ့စသားတွေအရာရှိတွေအရက်ဖက်ညွန်ကြိုင်းမှုညွန်မှုဝန်တန်း
ရန်နီယာတိတိကပုဂ္ဂိုလ်တွေကျွန်တော်နောက်ဆုံးသဘောဝန်ရင်ပြီးခြင်းတယ်လက်ရှိဖြစ်တည်နေတဲ့တီအီပြူလွဲပြူကွဲနေတဲ့ဖက်စစ်မင်းအွန်လိုင်းကြီးဟာမရရတဲ့အနေနဲ့မြောက်ကိုရီးယားပုံစံအတင်းဆက်သွင်းဖို့လက်ဆက်ကြမ်းကြုတ်တဲ့သူအမျိုးစုသင်းလဲမချောင်ဘူးအခုမင်းအွန်မင်းမိုးမြင့်ထုံဖမ်းဆီးတဲ့စိုးထုတ်ကိုစစ်ကြောရေးဝင်နေတယ်အဲမကြခင်မှာမြောက်ကိုရီးယားကဝက်ကလေးလိုမျိုးသူ့ဦးလေးအရင်သူ့ညီမအရင်တော်မှခွေးစာကြွေရဲဆက်ဆက်အရှင်လက်လက်တတ်တဲ့အထိမင်းအွန်လိုင်းလဲစေရဲလှုပ်လာလို့ပြောလို့သူပြောခဲ့တာကို तू မလှုပ်ရဲတာဘာမှမရှိဘူးတဲ့တို့တော့ तू ပြောတယ်မလှုပ်ရဲတာဘာမှမရှိဘူးဆိုတဲ့အထဲမှာအမှန်နဲ့တရားအတွက်ဆိုတာမပါဘူးဗျအမှန်နဲ့တရားအတွက်ကလွဲလို့မလှုပ်ရဲတာဘာမှမရှိဘူးဆိုတဲ့ခေါင်းဆောင်နောက်ကိုလိုက်မယ်ဆိုရင်ဘာနဲ့ပမာတူနေလဲဆိုတော့မစ်စီကလည်းကန်းနေတယ်မုံကလည်းယူမုံယူလို့ဆိုတာစိတ်ဖောက်မုံလည်းယူနေမစ်စီလည်းကန်းနေတယ်စင်ရင်ကြီးနောက်ဦးစီးဦးဆောင်စင်ဟိုင်းစင်ကြီးနောက်ကိုတကောက်ကောက်လိုက်နေတဲ့မျက်စိလေးကောင်းအုံနောက်လေးကောင်းသေးတဲ့စင်ပေါက်တီလူဟိုင်းစင်ပေါက်တီလူစင်ရင်ကြီးနဲ့အတူနှဆိုင်နဲ့ကြောက်ကပားကြီးတဲ့ကြာသွားဘွားတီးကြနေတယ်ဆိုတာခင်ဗျားတို့မျက်စိကောင်းအုံနောက်ကောင်းသေးတဲ့နောက်လိုက်စစ်ဘူတွေညှို့မှုတွေတွေးမိမယ်သိရှိမယ်လို့ထင်တယ်အဲ့တော့မျက်စိမိတ်ပြီးဖြစ်ချင်အဖြစ်ဆိုဇွတ်လိုက်မလားခင်ဗျားတို့လူလေးအသိဉာဏ်အတွေးခေါ်ခံစားချက်နှလုံးသားရှိတဲ့လူလေးကိုယ်သားသမီးတွေကိုလည်းဂုံမြင့်ဝင့်ထဲတင့်တယ်ဆိုတာ ਨੇ ဒီနိုင်ငံမှာပျော်စရာခြံထားခဲ့ခြင်းတဲ့လူလေခင်ဗျားတို့ကအခုခင်ဗျားတို့ရဲ့ဘဝအတ္တအသက်ရှင်တဲ့အချိန်ကိုဒီတိုင်းပြည်ကြီးတပြည်လုံးပျက်စီးလူနေနေဖြစ်စီးနေတဲ့ငရဲနိုင်ငံတော်အကြီးကဲဓမ္မနိုင်ငံတော်အကြီးကဲဆရာစွဲကောင်မင်းအွန်လိုင်းလူတစုကောင်းစားရေးအတွက်ကိုမျက်စိမိတ်လိုက်လှုပ်နေရင်ခင်ဗျားသားသမီးတွေခင်ဗျားသေလွန်သွားတဲ့နောက်ဖိမဲ့သွားတဲ့အမိမဲ့သွားတဲ့အချိန်မှာကြံနေတဲ့သားသမီးတွေကနောက်တစ်ချိန်မှာလွတ်လပ်ပြီးတဲ့တစ်ချိန်မှာကျွန်တော်ကျမရဲ့အဖေကဘေကာလတုန်းကတော့မင်းအွန်လိုင်းကြီးရဲ့လက်ပါစီပေါ့သူကိုယူစွာထုတ်ပြောဖို့တတ်သိရှိနေမယ်လို့ထင်သလားအခုတော့လူတော်တွေမတူရဲ့လူတော်တွေထွက်ဖို့လုံချွေးထထက်အဆောင်ရှောက်ထထက်နဲ့ကြောင်းတက်နေရခလေးလေးကြီးစိတ်ထဲမှာဘလောက်တိမ်ငယ်နေတယ်လဲသူ့အဖေစက်သားပါလို့မပြောရဲအောင်ကြောက်လန့်နေတဲ့ဘဝချော်မှာဘလောက်ပြင်းထန်နေပြီလဲခင်ဗျားတို့တော့စဉ်းစားလေကိုမိုက်တာပြဿနာမရှိကိုသားသမီးကိုလူမိုက်ဇက်သေးဘူးအတင်းစွတ်မသွင်းပါနဲ့ကိုသမိုင်းမလှပဲညီကုန်းချုပ်တော်တာပြဿနာမရှိဘူးသမိုင်းမလှတဲ့ဘဝနဲ့ဖူးညွတ်အဖူးပွင့်ဝေစာစားပြုနေတဲ့ခမရုသားသမီးတွေကိုတတလုံးအညွန့်ကျိုးအောင်လူညွန့်ကျိုးအောင်မဖြစ်စည်းချင်ပါနဲ့အာမင်းအောင်လည်းမလဲသားသမီးကြီးရှိတာပဲသူတို့လည်းကျုပ်သားသမီးဟာနုံနုံတို့သူတို့ကဥစ္စာစီစဉ်အဝနဲ့ခိုးရပေးတာသူတို့ကိုခလုံးခွင့်ပေးဖို့အတွက်တရုတ်နိုင်ငံဘယ်မြို့ဘယ်မြို့ဘယ်ဆိုင်ဘယ်ဗီမန်ဘယ်ဘယ်နန်းတော်ကြီးတွေစောက်ပြီးတာသူဆွေစီမျိုးစက်အကုန်ခေါ်မိုက်သူတို့ကပြောင်းသွားလို့ရတယ်ခင်ဗျားတို့ကကြံခဲ့မှာမင်းအွန်လိုင်းသားသမီးတွေကဟာဂူတိုတပ်ဖွဲ့ဝင်ဘယ်နှသိန်းရဲ့သားသမီးပေါင်းဘယ်နှသန်းရှိပါတယ်ကျွတ်တို့နဲ့အတူတူခိုးလုံရောက်လိုက်ခဲ့ပါလို့ခေါ်မယ်တင်းလို့လားဝေးနော်ဝေးအဲ့တော့အမှန်မြန်မှာအမြင်မှန်မှာငင်းချမ်းသောငင်းချမ်းမှုတွေရဖို့အတွက်ခုတက်ချက်ကြီးငင်းချမ်းလို့အသေးစိုးနဲ့ကိုချင်းချင်းကပြန်လဲတက်ဖြတ်နေတဲ့ဖက်စစ်တက်ကြီးကိုပြန်လဲအသွင်ပြောင်းဖို့နော်ကားတစ်စီးတောင်ပြက်နေရင်ပေါ်ရှော့ပို့ပြီးလိုအပ်တဲ့အစိတ်ပိုင်းလဲလေမကောင်းတဲ့အပိုင်းကိုဖြတ်တော့ပြင်းစင်ပြောင်းလဲအသက်သွင်းမောင်းနေရရနိုင်သေးတာပဲပျက်စီးလူပျက်စီးနေတဲ့တက်ကြီးကိုပြင်းမဲ့ဆိုရင်ပြင်းရင်တဲ့သူတွေနဲ့ပြင်းနိုင်စွမ်းရှိတဲ့သူတွေပေါင်းစီပြီးပြင်းကျင်စိတ်ကိုခိုင်မအောင်မွေးမြူမဲ့ဆိုရင်ပြင်းကျင်ရောက်လာမှာပါကဲကျွန်တော်တတ်နိုင်တယ်လို့ပြင်ကြည့်ခြင်းတယ်တတ်နိုင်တယ်လို့ပြင်ဖို့ကြိုးစားခြင်းတယ်ဘာကြောင့်လဲခင်ဗျားတို့ဒီအသက်ကိုအများတို့ဆိုတာဖက်စစ်တက်တဲ့ကတက်ချက်ကြီးငင်းချမ်းလို့ဘဝတွေကိုမငင်းမချမ်းနဲ့တမလွန်ရောက်သွားမှာကိုမလိုလားလို့ပြင်ကြည့်ခြင်းတယ်ကျွန်တော်တို့နဲ့အတူလက်တွဲပါဒါတော့ပါပဲ